ဒီအခွေတခွေဖြစ်ပေါ်စရာတကယ်မလွယ်ဘူးပေါ့နော်ဒီစင်ငယ်ဆောင်တပုတ်တပုတ်ချင်းတော့အရန်ပင်မနဲ့ဟာမှာအခွေတခွေကိုခက်ခက်ခဲခဲလှုပ်တဲ့အပေါ်မှာအရန်လဲဂုံယူသလိုအရန်လဲဟိုချစ်ကျူတယ်ပြီးတော့တချင်းတွေကလည်းအတစုံစားတော့ကြားဘူးတာလေးရှိတယ်ဒါပေမဲ့အစုံတော့နားမထောင်သေးဘူးပေါ့နော်တော့လိုပဲဖြစ်ဖြစ်ဒီထဲမှာပါတဲ့တချင်းတွေရောအားလုံးပရိသတ်ရင်ထဲကိုထိပြီးတော့အများကြီးအောင်
ဆိုပြီးတော့ပုံမှုပြီးတော့ခိုင်ပါတဲ့အောင်မြင်တဲ့ဆယ်လီဘရီတီဘောနော်အာတစ်တယောက်အနေနဲ့ပို့ပြီးတော့အောင်မြင်ပါစေလို့ပြောချင်တယ်ဟုတ်ကိုပြီးကလာပါပါကိုထွက်ရဲ့တွေ့ရတတ်တယ်ဟာဒါအရင်ဟိုကဘယ်လိုပြောမလဲအဲ့ဩဝါရောနော်အစလို့ကျွန်တော်တို့တော့မှဟိုကိုပိုင်ချင်းလေးတစ်ပုတ်ထွက်ဖို့အခုဒီတည်းကမထွက်နိုင်သေးပါဘူးဆိုတော့ထွက်ဖို့တော့မှဟိုမနေရုံကံပြီးတော့ခက်ခဲကြရတဲ့
the ตะบุดตะลีโดเลยจ้างผู้เมเทนเนี่ยだแม้โหตองๆพ่นไม่ป่ะတော့เลยบาเลยไม่จ้างผู้ด้วยบ่เนาะบาซอซิงเกิลอัลบั้มเนี่ยสรเอาบลูเวอัลบั้มเทมมาไปแท้ได้ซอตูเลตู้ขวยไปเวไคนี่ซินน่ะเนาะไม่รู้จ้ะเราบอกไล่ป่ะตะขวยတော့เวไปบ่มาว่ะอะไรป่ะจ้ะหน้าทางอ่าอ่านาบ้านาบ่บลูเวอ้าเปียมาบ่เนาะดาอัจฉิงอ่าจ้องมาอ่าไม่เปียอ่ะพี่ได้จ้ามาบ้าจ้องอ่าไม่เปียอ่ะเปียเลยเชือกกูมั้ยสรบลูเวอ้าลุงก้าวมั
ဒီနေ့လေးဟိုနိုင်ငံလေးရှင်တစ်ချက်ချက်တော့ကိုယ်လည်းနားထောင်ထားမှရမယ်လေကောင်းလည်းကောင်းနေပေါ့လူချက်တွေရှိသေးတယ်နောက်အဲဘန်တစ်ခုအတွက်ကိုအကြံဉာဏ်ပေးနိုင်မှုတော့တော့ဘယ်လိုပဲကိုယ်ကလေးတင်ယူလို့ရတဲ့အပိုင်းလေးရှိရင်တင်ဖို့ရတော့တော့ဒါတော့နားထောင်မှာပေါ့ဟုတ်အာကျွန်တော်လက်တလုံးမှာတော့ဒီအခုဒီ အမ်ဒီဗီကကျွန်တော်ဖန်အမ်မှာသွားရိုက်ထားတာပါအဖန်အမ်မှာသွားရိုက်ထားတယ်ပြီးတော့အရင်လဲအပင်ပန်းခံထားတယ်ကျွန်တော်ဟိုလမ်းမရှိတဲ့တောင်တွေလဲတက်ထားတယ်ပြီးတော့တော်တော်လေးပင်ပန်းနေဘူးကျဲတဲ့အိမ်မှာအနေကမျက်မှန်တက်ပြီးရှိုးထုတ်ထားတယ်လဲပါတယ်ဆိုတော့ဟိုဘယ်လိုပြောမလဲအတစ်တစ်ခုလို့တော့ဟိုမြင်ရမယ်လို့တော့ယုံကြည်တယ်ပြီးတော့ဒီချင်းနေနေရလဲကျွန်တော်ပြင်ချင်တဲ့ message တွေ